ရှမသက်ခရွင့်အခန်းကြီးစနေအပိုင်ငယ်20မှ25ထိုအခါနှဆိုးဆွဲသောလူကန်းလူအားတယောက်ကိုအထံတော်သို့ဆောင်ခဲ့ကြလင်ထိုလူကန်းလူအားသည်မျက်စိမြင်၍စကားပြောနိုင်အောင်ကဲမတော်မူ၏လူအစုဝေးပေါင်းတို့သည်မိမောတွေ့ဝေ၍ဤသူသည်ဒါဝိဒ်၏သားတော်ဖြစ်လိမ့်မည်လောဟုပြောဆိုကြ၏ဖာရိရှဲတို့သည်ကြားလင်ဤသူသည်နှဆိုးမင်းဘေလဇေဘူလကိုအမိပြု၍သာနှဆိုးတို့ကိုနင်ထုတ်သည်ဟုဆိုကြ၏ယေရှုသည်ထိုသူတို့၏စိတ်ကိုသိတော်မူသည်ဖြစ်၍တိုင်းနိုင်ငံမိသည်ကမိမိနှင့်မသင့်မတင့်ကွဲပြားလျင်ပျက်စီးခြင်းသို့ရောက်လိမ့်မည်မြို့ရွာဖြစ်စေအိမ်ဖြစ်စေမိမိနှင့်မသင့်မတင့်ကွဲပြားလျင်မတည်နိုင်ရာဆုတောင်းကြပါစို့ကောင်းမြတ်ဆုံးလင်းတော်မူ၍သာမရုပ်ကိုအလွန်ချစ်သောယေရှုခရစ်တော်ဖျားနာမတော်ကိုထူပဲချီးမွမ်းပါ၏ကိုတော်ပြုခဲ့သောအမှုနမိတ်လက္ခဏာများကိုကြည်မြင်၍သာမရုပ်ယုံကြည်ပါ၏ဖာရိရှဲကဲ့သို့ကိုတော်ကိုတန်တရားစိတ်မရှိဘဲနဲ့ကိုတော်ရှင်ဖျားခင်ကိုစိတ်လုံးအကျွေးမဲ့ဖြင့်ယုံကြည်ကိုးစားပါ၏ကိုတော်ဒီထာဝရဖျားဖြစ်သည်အောက်ဆိုးသောဖျားခင်ဖြစ်ပါ၏အချိန်တိုင်းနဲ့တတကိုကိုတော်ဖျားလက်ဝတ်အနက်ပါတယ်ခင်ယေရှုနာမ၌အတူတကွာဆုတောင်းကြပါ၏Amen.